အားလုံးပဲမင်္ဂလာပါ technical Zawmin channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးမှာဆိုရင် YouTube နဲ့ပတ်သက်တဲ့ tips တွေ YouTube နဲ့ပတ်သက်တဲ့ knowledge တွေကို share လုပ်ပေးသွားနေတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးကြဖို့မမေ့ပါနဲ့ကျွန်တော်ရဲ့ video အသစ်လေးတွေတင်တိုင်းမလွတ်သွားရအောင် notification ခေါင်းလောင်းလေးကိုနှိပ်ပြီးတော့ all ဆိုတာကိုရွေးထားပေးပါ channel လေးကိုလည်းအခုထိ subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးကြဖို့မမေ့ပါနဲ့เนาะအဲ့ဒါဆိုရင်ဒီနေ့ရဲ့အစီအစဉ်လေးကိုစလိုက်အောင်ဒီနေ့မှာဆိုရင်ကျွန်တော်ကဝန်သားစရာသတင်းတစ်ပုဒ်ကိုလာပြီးတော့ share ပေးခြင်းဖြစ်ပါတယ်ပြန်လည်မျှဝေခြင်းဖြစ်ပါတယ်အဲ့တော့ဝန်သားစရာသတင်းကဘာလဲဆိုရင်အခုမှ YouTube channel ကိုစထောင်မဲ့သူတွေရော YouTube channel ကိုထောင်ထားပြီးတော့ဗောနော်တိတ်မကြသေးဘူးထောင်ထားတယ်เนาะ subscriber တွေလည်းတိတ်မများသေးဘူးเนาะ new YouTuber တွေဗော YouTuber အသစ်တွေကိုအားလုံးကိုကျွန်တော်ကသတင်းကောင်းလေးတစ်ခုပါပြရစီအဲ့ဒါကဆိုရင် YouTube မှာဆိုရင်အခုဆိုရင်ငွေရှာရတာအရင်ကတည်းကပို့ပြီးတော့လွယ်ကူသွားပါပြီ။ဘာကြောင့်လဲဆိုရင် YouTube ကနေပြီးတော့ဖြည့်လျှော့မှုလေးတွေเนาะအများကြီးလုပ်လိုက်ပါပြီ။အဲ့ဒါကဘာလဲဆိုရင်အရင်က monetize ရဖို့အတွက်ကိုကျွန်တော်တို့ကဆိုရင် subscriber 1000เนาะ subscriber 1000လိုတယ်ပြီးသွားပြီဆို watch hour ကြည့်ရှုတဲ့နာရီပေါင်း4000ပြေးမှကျွန်တော်တို့ကဆိုရင် monetize ရတာဖြစ်ပါတယ်။အခုဆိုရင် subscriber 900နဲ့watch hour နိုင်ပေါင်း3000ဆိုရင်ကျွန်တော်တို့က monetize ရရှိပါပြီဟုတ်ပါတယ်ဒါကဆိုရင်အခုထက်ထိ YouTube ကနေပြီးတော့ထုတ်ပြန်လိုက်တဲ့သတင်းတွေထဲမှာဆိုရင်ဒါအကောင်းဆုံးနဲ့ပေါ့နော်အားရစရာကောင်းတဲ့သတင်းလည်းဖြစ်ပါတယ်အဲ့တော့ YouTube အခုမှစမဲ့လူတွေက YouTube ကိုအခုမှစဖို့လဲဘာမှမနောက်နေပဲနဲ့ကျွန်တော်တို့ကစလို့ရပြီဘာမှစိတ်ပူစရာမလိုတော့ဘူးအရင်လို subscriber 1000ပြေးစရာမလိုတော့ဘူးwatch hour လည်းအရင်လိုနိုင်ပေါင်း4000နဲ့ subscriber 1000မလို့တော့ပဲနဲ့ subscriber 900နဲ့နိုင်ပေါင်း3000ပေါ့နော် watch hour နိုင်ပေါင်း3000ရှိပြီဆိုရင်ကျွန်တော်တို့က monetization ကို apply လုပ်လို့ရပါပြီ monetization ရှောက်လို့ရပါပြီအဲ့တော့အခုဆိုရင်ကျွန်တော်တို့က YouTube မှာအရင်ကတည်းကပို့ပြီးတော့စူးစမ်းပြီးအလုပ်လုပ်လို့ရပါပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကို subscriber ပေါင်း1000ကနေပြီးတော့900ဆိုရင်ဒါတဝက်တိတိ short ပေးသွားတာဖြစ်ပြီးတော့ watch hour လည်းအဲ့လိုမျိုးပဲကျွန်တော်တို့ကိုအနည်းဆုံးအရင်တုန်းကဆိုရင်4000เนาะနိုင်ပေါင်း watch hour ရှိရမယ့်နေရာကနေ3000ဒီကို short ချပေးလိုက်တဲ့ဖြစ်တဲ့အတွက်အရန်ကိုပေါ့နော် new YouTuber တွေအတွက်ကို monetize ရဖို့နဲ့စူးစမ်းဖို့အခွင့်အလမ်းတွေပိုများလာတယ်လို့ကျွန်တော်တို့ကသုံးသပ်လို့ရပါတယ်အဲ့တော့ YouTube မှာဘယ်လိုပုံစံမျိုးနဲ့ပတ်စံရှာမလဲ content creator ဘယ်လိုဖြစ်အောင်လုပ်မလဲပြီးွားပြီးဆိုရင် niche တွေကိုဘယ်လိုရွေးမလဲ YouTube မှာ setting တွေ setup ဘယ်လိုလုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ဒီ channel လေးမှာကျွန်တော်ကအမြဲတမ်းတင်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ notification လေးကို on လုပ်ထားပေးဖို့မမေ့ပါနဲ့ကျွန်တော်ရဲ့ဒီ channel လေးမှာကျွန်တော်ဟာဆိုရင် YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအတက်နိုင်ဆုံးကျွန်တော်က detail နဲ့အသေးစိတ်ကျွန်တော်ကရှင်းပြပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ် YouTube နဲ့ပတ်သက်တဲ့ tips တွေ knowledge တွေအားလုံးကိုကျွန်တော်က share လုပ်ပေးသွားမှာဖြစ်ပါတယ်ပြီးတော့ YouTube ရဲ့ tutorial နဲ့ပတ်သက်ပြီးတော့ကျွန်တော်ကတေချာလေးကိုကျွန်တော်ကလက်တွေ့ကျကျသင်ကြားပြသပေးမှာဖြစ်ပါတယ်အဲ့တော့ YouTube မှာအခုကဘာနဲ့အဝမ်းမှာလူတွေကပတ်စံရှာနေကြတယ် YouTube ကနေပတ်စံရှာတဲ့ပုံစံကဘယ်လိုပုံစံလဲ YouTube ကတကယ်ပတ်စံပေးတာရောဟုတ်ရဲ့လားဘယ်လိုပတ်စံရတာလဲဘယ်လိုပုံစံမျိုးဗီဒီယိုတွေတင်ရင်ပတ်စံရတာလဲအဲ့လိုပုံစံမျိုးမေးခွန်းတွေအများကြီးကျွန်တော်တို့ရဲ့ပေါ့နော်အခုဒီမျိုးဆက်တဲ့လူငယ်တွေရဲ့အုံနောက်ထဲမှာအများကြီးဒါ question တွေရှိနေမယ်နော် so ကျွန်တော်ဘာပြချင်လဲဆိုရင်တော့ YouTube ကပတ်စံတကယ်ပေးပါတယ်အဲ့ဒီအတွက်ကို YouTube ပေါ်မှာတကယ်လဲကျွန်တော်တို့ကနေပြီးတော့ဗီဒီယိုကိုပေါ့နော်လူများကြည့်ချင်အောင်ကျွန်တော်တို့ကဗီဒီယိုလေးတွေတင်ရမယ်ဆိုလို့ကျွန်တော်က content တွေကိုကျွန်တော်တွေက content creator ဖြစ်ရမယ် content creator ဆိုတာကဘာလဲဆိုရင်ကျွန်တော်တို့ကဒီဗီဒီယိုကိုတခြားလူတွေကြည့်ချင်အောင်ဘယ်အကြောင်းအရာတွေကိုတင်ဆက်ပေးမှာလဲเนาะဒီဗီဒီယိုမှာကျွန်တော်တို့ကတခြားလူတွေကိုဘာတွေနဲ့ကျွန်တော်တို့ကဒီဗီဒီယိုထဲမှာကျွန်တော်တို့ကပေါ်ပြပြီးတော့တခြားလူတွေကိုဆွဲဆောင်မှာလဲဆိုလို့ကျွန်တော်ကအဲ့တော့ content creator လုပ်ဖို့အတွက်ကကျွန်တော်က niche တွေကိုသိရမယ် niche ဆိုတာဘာလဲ content creator ဘာလဲဒါတွေပြောရင်ခေါင်းရှုံနေမယ်အဲ့တော့ဒီ channel လေးမှာကျွန်တော်ကဒါတွေကိုအသေးစိတ်ကျွန်တော်ကတတ်နိုင်တယ်လို့ကျွန်တော်ကတင်ပြပေးသွားမှာဖြစ်ပါတယ်ဒီ channel လေးရဲ့အဓိက main ရည်ရွယ်ချက်ကဘာလဲဆိုရင်ကဘာနဲ့အဝန်းမှာသူများတွေက
YouTube ကနေပြီးတော့ YouTube ရဲ့ platform ကိုတုံးပြီးတော့ဘယ်လိုပုံစံပတ်စံရှာနေကြလဲကျွန်တော်တို့ရဲ့နိုင်ငံကလူတွေကလည်းเนาะကျွန်တော်တို့မြန်မာနိုင်ငံသားတွေကလည်း YouTube ရဲ့ platform ကိုတုံးပြီးတော့ဘယ်လိုပုံစံပတ်စံရှာကြမလဲဘယ်လို earning တွေလုပ်လို့ရလဲဆိုတာကိုကျွန်တော်ကဒီ channel လေးမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel တွေကို subscribe လုပ်ထားပေးကြဖို့မမေ့ပါနဲ့ဒီ channel လေးမှာ YouTube နဲ့ပတ်သက်ပြီး tips တွေကိုအများအားတင်ပေးသွားမှာဖြစ်တဲ့အတွက်ကိုဒီ channel လေးကို subscribe လုပ်ထားပေးကြဖို့မမေ့ကြပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်မြန်မာပြည်ကြီးငြိမ်းချမ်းပါစေ